ရှောင်းမကြွားပဲအရောက်သွားဖို့မမောင်မားတဲ့ဂိမ်းကိုခေါ်မဲ့မန်ချက်မန်ချက်တို့ဒီဟာဒီမှာဖိုင်နယ်တစ်ခုတက်နိုင်တယ်ဆိုပြီးတော့လေကျွဲလို့ရနေတဲ့ချိန်မှာနောက်ထပ်သတင်းကောင်းဖြစ်ကတော့ဒီချိန်ကလေးကတိုက်စစ်မှုတယောက်ကိုခေါ်ဖို့အတွက်ဂရုံးတန်ဟက်စဉ်းစားနေပြီဆိုတဲ့သတင်းပဲဖြစ်ပါလိမ့်အဲ့ဒီလူကတော့တခြားမဟုတ်ပါဘူးအင်္ဂလန်သင်းရဲ့သွင်းကုန်းအများဆုံးပိုင်ရှင်ဟယ်ရီကိန်းပဲဖြစ်ပါလိမ့်မန်ယူဒီဟာဒီမှာတိုက်စစ်မှုတယောက်လိုနေတာကိုအားလုံးလည်းသိတယ်လို့တန်ဟက်ကိုယ်တိုင်လည်းသိရှာပါလိမ့်ရော်နယ်ဒိုထွက်ခွာသွားခဲ့ပြီးတဲ့နောက်ပိုင်းမှာမန်ယူအတွက်တိုက်စစ်မှာဂိုးသွင်းမဲ့သူမရှိတော့တာတန်ဟက်လည်းကောင်းကောင်းသိပါလိမ့်ဒါမှလည်းဂလေးစာတို့ကအိတ်ကတ်ထဲကပတ်စံတွေကိုထုံမပေးတာကြောင့်မလို့ဗက်ကော့စ်လိုလူမသိသူမသိတိုက်စစ်မှုကိုခေါ်ခဲ့ရတဲ့ပြင်မာစီယယ်လေးတက်တာလာတော့လည်းမရှိသုံးသုံးနေရတာဖြစ်ပါလိမ့်ဘရူနိုကိုထောင်တိုက်စစ်ပုံစံမှာထားကစားတာမျိုးနဲ့ရက်ရှ်ဖို့ကိုထောင်တိုက်စစ်ပြောင်းဆော့ခိုင်းတာမျိုးထိပါတန်ဟက်လုတ်ခဲ့ရတာဖြစ်ပြီးတော့အခုဒီလေတိုက်စစ်ကလောက်လောက်လာလာကောင်းတယ်လို့တော့မရှိသေးပါဘူးဒါကြောင့်မလို့တန်ဟက်တယောက်တိုက်စစ်မှုရှာဖို့တော့ဖွင့်ရပါသေးတယ် OCM နဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့သတင်းတွေကြေကြေပြန့်ပြန့်ထွက်ခဲ့ဘူးလို့ဂွန်ဇာလိုရာမို့စ်ဖလာဝီတိုနဲ့လည်းသတင်းကြီးခဲ့တဲ့မန်ယူဟာသူတို့ရဲ့ရေဒါထဲမှာတော့အပြောက်မခံခဲ့တာဟာရီကိန်းပါပဲ။စပါတင်နဲ့အင်္ဂလန်ရဲ့အတွင်းကိုအများဆုံးဟာရီကိန်းကိုခေါ်ဖို့အတွက်မန်ယူဟာလက်ရှိချိန်မှာတော့အပြေးအဝါကိုအာရုံစိုက်နေတာဖြစ်ပြီးတော့တချို့ကတော့ကြားကိုအတောင်ပံတက်ပေးလို့ဖြစ်တော့မေးလို့ယူဆနေကြသူတွေလည်းရှိနေရပါ။ဘာလို့လဲဆိုတော့လက်ရှိမှာမန်ယူကိုဝယ်ဖို့ကာတာဘက်ကလည်းစိတ်ဝင်စားနေတယ်လို့ဂလီဇာကိုယ်တိုင်ကလည်းရောင်းဖို့ကြိုးစားနေတာမျိုးတွေရှိနေတာကြောင့်မဟုတ်ဘတ်ဆန်တွေလေးပေါ်မှာကျင်းနိုင်တာနဲ့တပြိုင်နက်မန်ယူတို့ပြန်ကျန်းတော့မှာပါ။ဒါမဲ့လို့ဂလေးစာတို့ကတော့မန်ယူစီကနေရသမျှကိုဂုတ်သွေးစုံနေပြီ6ဘီလီယံမှမဟုတ်ရင်မစင်းစားဘူးလို့လည်းပြောနေကြရှာပါလိမ့်ဒါမဲ့ကိစ္စတော့မရှိပါဘူးတဟဲလက်တော်မှာမန်ယူကဖြစ်တင်တဲ့လောက်ထိဖြစ်နေပါပြီဒါကြောင့်လေလာမယ့်ရာသီမှာတိုက်စစ်မှုကိုဦးစားပေးခေါ်သွားမှာဖြစ်ပြီးတော့ဟယ်ရီကိန်းကိုအခုတည်းကစတင်ညှိနှိုင်းနေတာလည်းဖြစ်ပါလိမ့်စပါကတော့သိတဲ့အတိုင်းပဲတပါတီအာနာရှင်ကြီးလီဗိုင်းရဲ့အလိုကျပဲဖြစ်ပြီးတော့လီဗိုင်းပြီးရင်ပြီးတဲ့အနေထားနဲ့တူပဲဇောက်ထိုးဆင်းနေတာပါအသေးတိုင်းမှာဖလားရဘူးတဲ့မော်ကြီးတို့ကွန်တီတို့ကိုအမေးများမရှိထုတ်တယ်ပိုချက်လိုနီးပြမျိုးကိုလည်းချိုးမပြေလို့ဆိုပြီးထုတ်တယ်။အခုလက်ရှိယာယီနီးပြကိုလည်းနျူကာဆယ်နဲ့ပွဲမှာတိုင်ပတ်လို့ထပ်ထုတ်တယ်။ဒီတော့ဒီလိုမျိုးဖြစ်နေတဲ့အသင်းမှာဆက်နေဖို့ဆိုတာကစားမားတွေဖို့ကလည်းအတော်လေးစဉ်းစားယူရမယ်ကိန်းပါပဲ။ဒါကြောင့်မလို့လဲကိန်းကရောက်ရရက်ကနေချက်ချင်းလန်ကိမဲ့ထွက်ချင်နေပြီဖြစ်ပြီးတော့တနည်းပဲစာချုပ်တက်တန်ကြံနေသေးတဲ့ကိန်းကိုမန်ယူလို့ရအောင်ခေါ်မဲ့ကိန်းမှရှိနေပါလိမ့်။မန်ယူနေနဲ့လည်းအာနာရှင်ကြီးလီဗိုင်းနဲ့သာအဆင်ပြေဖို့လိုတယ်လို့သတ်မှတ်ထားပြီးတော့လီဗိုင်းကတော့ကိန်းကိုရုတ်ထုထုပေးမယ်လို့ကန့်လိုက်အောင်ကိန်းကမရရတာနဲ့ထွက်ဖို့လုပ်တော့မှာပါ။မန်ယူနဲ့အတူတူပဲဘိုင်ယန်နဲ့ PSG တို့လည်းဂိမ်းကိုလိုချင်နေတာဖြစ်ပြီးတော့မန်ယူကတော့တစ်ပြေးနေပါလေ။တန်တရာကျော်ဈေးခေါ်ထားတဲ့ဂိမ်းကို60နဲ့သာခေါ်နိုင်ခဲ့တော့အတော်လေးကောင်းပါဆိုပေမဲ့တန်80ဆိုတဲ့ပမာဏကလည်းအဆင်ပြေနိုင်တာမလို့နောက်ရာသီဂိမ်းရောက်လာမဲ့မန်ယူကိုကြည်ဲမှကြီးကြပ်ဖို့ပြောရင်းနဲ့ဒီနေ့ဖို့တော့ဒီလောက်ပါပဲ။